Hello အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့ဆွေးနွေးတော့မယ့်အကြောင်းလေးကတော့ဒီဟောပါတော့ဒီကျွန်တော်တို့ Linux မှာကြတော့ဒီ video down ရတဲ့အခါတစ်ခါလေကြာအခက်အခဲရှိရပါတော့Windows မှာကြတော့ကျွန်တော်တို့ IDN ရှိရပါတော့ IDN software တွေပါတယ်ရှိရပါဒီ Linux မှာကြတော့ကျွန်တော်တို့ဘာ software သုံးမလဲဆိုတာကိုကျွန်တော်လုပ်ပြပေးတော့မယ်အဓိကတော့ဒီကျွန်တော်တို့ YouTube က video down ချင်တာတော့ပါတော့ပေါ့နော်အဲ့လို file တွေ file site တွေကြီးတဲ့ဟာကိုပြန်ပြန် down ချင်တာတော့ပါတော့အဲ့လိုဆိုရင်ဘာ software သုံးလဲဆိုတော့ကျွန်တော် Linux မှာလုပ်ပြပေးတော့မယ်ဒီ Windows မှာကြတော့ IDN တော့ပါလို့ရှိရပါတော့ဒီမှာကြတော့ဘာ software လဲဆိုတာကျွန်တော်တူလိုက်ကြည့်လိုက်ပါကျွန်တော်တို့ဒီမှာ browser တွေဝင်ပြီးတော့ကျွန်တော်တို့ဒီမှာ Xtreme ဆိုပြီးရိုက်ချလိုက်ပါ Xtreme download ပေါ့နော် DOWN down LOAD လို့နော် download နော် Xtreme download နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဒီအပေါ်ဆုံးကနော် Xtreme download manager အဲ့ဒါကိုဝင်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ file တူဒီရောနော်ဒီ နော် Xtreme ပေါ့နော် Xtreme download manager ပေါ့နော်ဒီ Windows မှာကြတော့ဗာလဲဆိုတော့ internet download IDM ပေါ့နော် IDM sorry IDM နော် Windows မှာကြတော့ internet download manager ပေါ့နော်ဒီ Linux မှာကြတော့ဒီ Xtreme ပေါ့နော် Xtreme download manager အဲ့ဒါကိုဘယ်လို install လုပ်မလဲဆိုတော့ဒီကောင်ကိုအရင်တောင်းမယ်မှာ file save ပေါ့နော်မှာသူကဟိုပါပေါ့33 MB လောက်လက်ရှိရပါတော့ download file size ကတော့အဲ့ဒါကို down တယ်ဒီမှာ open နော်ကုံလေးဖြောသွားကုံလေးဖြောသွားလို့ရှိရင်ကျွန်တော်ဒါကိုပေးလိုက်တော့မယ်ဒါကိုဒီ minimize လုပ်လိုက်မယ် minimize လုပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီ terminal ဒီ file လေးတော့ folder လေးတော့ folder လေးတော့ပြီးကျွန်တော်ခုန download ပေါ့နော် download ထဲဝင်မယ် download ထဲဝင်ပြီးလို့ရှိရင်ကျွန်တော်ဒီမှာနော်ဒီမှာ file တွေ့နော်ဒီမှာကျွန်တော်ခုန download တဲ့ file ဒီမှာနော် sorryနော်ဒါကို right click ထောက်ပြီးတော့ extract here လုပ်လိုက်မယ်အဲ့တော့ဒီမှာ file ထွက်လာရင်နော်ပြီးတော့နော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ဒါကိုလွယ်အောင်ပေါ့နော် name change လိုက်မယ် rename ပေါ့နော် rename ကိုhtm ပေါ့နော် htm တို့ရေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒါကိုပေးလိုက်မယ်ပြီးလို့ရှိရင်ဒီမှာ terminal ဖွင့်မယ်terminal မှာဗာလဲ cd download ပေါ့နော် DOWN down LOADS ပေါ့နော်ပြီးရင် ls အမှာကျွန်တော် file လိုချင်တဲ့ဘက်ကဒီ file နော်ကျွန်တော် extra လောက်ထားတဲ့ဟာဒီ file အဲ့ဆို cd htm ပေါ့နော် htm ပြီးရင် ls တက်ဖွင့်ကြည့်အဲ့ဆိုကျွန်တော် file install လုပ်ရမယ့် file ဒီပါနော် install.sh ပေါ့နော်အဲ့ဒါကိုကျွန်တော်ဘယ်လိုလုပ်လဲဆိုတော့ permission အရင်ပေးမယ် chmod mode plus crossပြီးရင်ဒီမှာinstall.sh ပေါ့နော်အဲ့ဒါ enter လိုက်မယ်ပြီးရင် ./install.sh enter အဲ့ဆိုသူ install လုပ်နေပြီနော်အဲ့သူ finish ပြီးတော့အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ
ရေဆုံးဒီမှာ search မှာရိုက်ချပြီးတော့ Xtreme ပေါ့နော် Xtreme နော် Xtreme download manager ကျွန်တော်တို့ဒီမှာဘာဆက်လုပ်ရမလဲဆိုတော့ဒီမှာဒီမှာဘာလုပ်ရမလဲဆိုတော့ဒီမှာဟုတ်ပါမလား add on နော် install add on နေရမယ်ဒီကျွန်တော်တို့ဒီမှာဟိုဒီကျွန်တော်တို့သုံးတဲ့ဟာ file ဖို့ပေါ့နော် file ဖို့သုံးတာဆိုတော့ဒီမှာ Mozilla file ဖို့ပေါ့နော်အဲ့ဒါကို install add on install လုပ်မယ်အဲ့ဆိုသူကဒီမှာ full zero ဖို့ပေါ့နော်အဲ့လိုပြနေတယ်ဒါပေမဲ့မပူပါနဲ့အဲ့ဒါကိုကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒါကိုဒီမှာနော်ဒီ install လေး30ပေါ့နော်အဲ့ဒါကိုဒီမှာသွားပြီးလို့ရှိရင်ဒီမှာ brief ဟို add on ရှိရယ်ပဲပေါ့နော် control shift a ဆိုလို့ရပါဘောနော် control shift a နှိပ်တာဖြစ်ပြီးဒီ down လေးကပေါ့နော်ဒီနေရာလေးတော့တာဖြစ်ပြီးအမှ add on နှိပ်မယ် add on နှိပ်ပြီးလို့ရှိရင်ကျွန်တော် extraction ရှိရယ် extraction မှာကျွန်တော်ဒီမှာရိုက်ချလိုက်မယ် htm ပေါ့နော် htm enter အဲ့ဒါဆိုကျွန်တော်ဒီမှာနော် Xtreme browser monitor နော်အဲ့ဒါကိုနှိပ်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ file adder to file ဖို့ပေါ့နော်အဲ့ဒါကို adder အဲ့ဒါ okay နော်ဒီမှာရောက်သွားပြီအဲ့ဒါကျွန်တော်တို့ကြည့်အောင်နော်ဒီမှာတော့ပြရမယ်ပေးပြီးလို့ရှိရင်ကျွန်တော်ဒီမှာ browser လေးတော့မယ်ပြင်ပြီးတော့ရမရပေါ့နော် download YouTube အဲ့လိုဒီမှာဟိုတရှင်းပေါ့နော်ဒီမှာဒီရှင်းကို down ကြည့်လိုက်ပဲအားလေးပါသူတက်လာပြီမှာokay okay ဟောပြလိုက်မယ်ပြပြီးလို့ရှိရင်ကျွန်တော်ဒီမှာ browser လေးပြန်တော့လို့ရှိရင်ကျွန်တော်ဒီမှာမတက်လာသေးဘူးเนาะသူကဒီပါနော်ဒါဆိုဒီပါ edition down လဲဆိုတော့edition down လိုက်မယ် down မယ်ဆိုရင်ကျွန်တော်တို့ဒီမှာ down နော်ဒီမှာ download ဆိုပြီးဒီမှာပေါ်နေတယ်ဒီမှာ download ပေါ်နေအဲ့ဒါကိုနှိပ်ပြီးချင်းဒီမှာကျွန်တော်တို့ဒီမှာ release ဆိုပေါ့နော်ဒီမှာ releasing release ဆိုပေါ့နော်အဲ့ဒါကိုနှိပ်လိုက်မယ်ဆိုတော့လေးနေနော်ဒီမှာနော်ဒီမှာပေါ်လာရင်ခုနသရှင်းပေါ့နော်ဒီမှာ download နှိပ်လိုက်မယ် download နှိပ်လိုက်လို့ရှိရင်ဒီမှာ sorry သူ down နေပြီနော်သူပုံမှန် down တာထက်ကိုတော့သူကတော့မြန်တာပေါ့နော်ဒီမှာသူ download speed ကနော်ဒီမှာ 1.16 နော် 2.1 အဲ့လိုနော်သူကနည်းနည်းမြန်တာပေါ့နော်အဲဆိုတော့ဒီကောင်လေးတော့ပိုကြိုက်တာပေါ့နော်ဒီ Linux မှာသုံးတာကြတော့ဒီကောင်လေးပိုကြိုက်တယ်ဒီ Windows မှာကြတော့ဗာကြိုက်လဲဆိုတော့ idea ပေါ့နော်ခုနကကျွန်တော်ပြောရတာနော်ဒီ ရှင်းတောင်းလိုက်တာဒီမှာတခြားမှာဒီတခြား software တွေပါ down မယ်ဆိုလည်းရတာပေါ့နော်ဒီကကြသရှင်းတွေပါ down လာတော့ပါတော့လို့ရွှေတူနော်ဒီသရှင်းနဲ့တောင်းကြည့်လိုက်မယ်ဒီတရားတပုတ်လို့ပေါ့နော်ဒီဟာတောင်းမယ်ဒီဟာတောင်းမယ်ဆိုတော့ဒီမှာဒါလေးနှိပ်မယ်ဒီပြီးတော့ဒီမှာရွှေတူနော်အဲ့မှာရွှေတူ clock အဲ့ဒါနှိပ်လိုက်မယ်အဲ့ဒီမှာပေါ်လာပြီ download တော့ပေါ့နော် download now ဆိုရမှာ
နော်သူနှစ်ပေါ်တောင်းနေနော်ခုနသူကကြာတရှင်နည်းနည်းရှည်သွားနော်အားကြောင့်နည်းနည်းကြာတာသူက1 gig ကျော်တယ်အားဆိုကျွန်တော်ဒီကောင်ဒီမှာပဲရက်လိုက်မယ်အဲဒီမှာနော်ခုနတရှင် download အဝေးလေးရောက်သွားတယ်ဒီမှာနော်သူက download တွေရောဗီဒီယိုတွေရောက်သွားပါနော်ဒီမှာ sorry ဒီမှာဗီဒီယို download တွေကဗီဒီယိုဒီမှာဒီမှာနော် okay အဲ့တော့အဆင်ပြေလို့ထင်ပါတယ်စပင်းပြတာရှိလို့ရှိရင်လည်းကျွန်တော်ဒီexported page ပါပေါ့နော် page ပါဖြစ်ပြီးကျွန်တော်ရဲ့ဒီ user ဆိုပေါ့နော်အဲအကောင့်မှာလာဖြစ်ပြီးလာမေးလို့ရပါတယ်